နာကျင်စရာများနေဖြန့်ကထားတဲ့လိုင်းလေးတဲ့ခုခတ်နေရင်ငါကပြောင်းနေစေအမောပန်းလို့နွားတရားတွေအပြည့်နဲ့စိတ်ဝင်ကစီးခဲ့ငါရဲ့သွေးခါတီးပေမဲ့ခုံမင်းငါတမ်းမဲ့ဒါဆုံးရှိတယ်လားဟောတီးပါတယ်ကာယနေကင်းမဲ့လင်းရောင်တွေရှိတဲ့ငါဘဝကိုမင်းချေလာ